ကျွန်တော်လောက်ကြည့်ပါကိုလည်းမလွတ်သေးဘူးလေတဆရာဖះပြောလို့ပေါ့ပွေးသေးရောက်နေပွေးကြော်ညာတယ်ကိုကတော့ကိုကြည့်လိုက်တော့အဲဒိဋ္ဌသမထက်ဒီပွေးသေးကိုတကယ်ဒိဋ္ဌသမပြောက်တယ်သူ့ကြည့်လိုက်တော့ပွေးသေးကြည့်ပဲလေဟုတ်တယ်မလားကိုကတင်ညာနဲ့ပြင်နေပြီးတော့သူများဆရာလုံနေမဖြစ်သေးဘူးလေဟုတ်တယ်မလားကိုလည်းဆုံးအောင်ကြည့်အောင်ပါကြည့်ပြီးတော့မှသူများပေးရတော့စိတ်ချရတယ်ဒီကိုလည်းပွေးညာတရားပြရင်ပွေးခြင်းနဲ့ပွေးလို့ဆွတ်နိုင်တာပေါ့ဟုတ်တယ်မလားကိုကလည်းမလွတ်တလွတ်ဒီရပိုင်းကုံတပိုင်းဖြစ်ကြံတိုင်းတိုးလို့တန်တိုင်းကိုကပြီးအောင်ဒီသာတိဆိုတာမလို့ချင်တော့ဘူးလေဒီဒုက္ခလေအဲ့တော့တပည့်တော်ကဒီမင်းတန်းကြောင်းမထိုင်နိုင်ဘူးတရားမပြနိုင်ဘူးတပည့်တော်ကိုအလုပ်ကိုပြီးအောင်လုပ်မလို့ဆရာတော်ကတခက်တာပဲအဲ့ဟိုကတပည့်တော်ပြီးအောင်စူးစမ်းအောင်မဖြစ်ရတပည့်တော်ပသချင်တပည့်တော်အောင်လံမှာအပြိလိုက်ထားတာဆရာလေးတို့ဟိုကအဲ့တဝဲဘာလဲအဲ့အောင်လံပြေးဟိုကဒင်းရင်တပုံမှာလဲဆိုရင်ဆရာလေးတို့တန်ခါမပါတိလာရင်တပါတယ်ဆရာလေးတို့နန္ဒမလာတယ်နှစ်ပါးတည်းကြောင်းထိုင်ခိုင်းတာအဲ့မှာအကုန်လုံးအုံချာနေနဲ့အကုန်လုံးအပြည့်လေးပြင်မှာဓမ္မအထဲမှာတွားအောင်နဲ့အဖုံးမပေါလားဆိုဖုံးကြီးမပေါလေဆရာလေးကိုနှစ်ပါလေအဲ့မှာသူတို့ကကြောက်ထိုင်ခိုင်းတယ်အဲ့မှာလည်းမမယူဘူးနောက်ပြီးတော့တန်ခင်းဘက်တည်လေဒီမှာဒီဘက်ကအဲ့တော့မြေကဘယ်လောက်လဲဧကဘယ်လောက်လဲမသိဘူးအဲ့ဒီမှာလည်းဓမ္မကိုစောက်ပြီးတော့ဆရာလေးကိုနှစ်ပါဒီတရားနဲ့ပေးဖို့တန်ခါတော့မပေါဘူးတိလာလူချင်းဟိုတန်ခါကိုယ့်ကိုယ်ချင်းဟိုတန်ခါဖုံးကြီးကြောက်သွားပါလေဖုံးကြီးကြောက်သွားပြီးတော့တရားနာမယ်ဒီမှာတရားတက်တက်ပဲပို့ချပေးဖို့သူတို့ကပြောတာပေါ့မဖြစ်သေးဘူးလို့ဆရာလေးလို့ကို့အတွက်ကိုလောက်အောင်ကြိုးစားခြင်းတယ်လေအခုတဲမှာကျတော့အလှဲ့ကြဆောင်ရရတယ်ဆိုတော့တက်တာတာပေါ့တင်ပါဟုတ်တရားပြတယ်အပါ3 40လောက်ရှိတာကြီးအဲအဲ့တော့အဲ့ဒါဆိုတော့အလှဲ့ကြလေးဆရာလေးတို့တစ်ပတ်ကို10ရက်ပေါ့နော်10ရက်ကြတယ်အဲ10ရက်ကြတယ်ဝေယဝဆလောက်တာ10ရက်ကြတယ်အဲလိုပြောတန်ရှင်းရနေတိုင်းတစ်ပြက်လဲရတယ်အဲနေတိုင်းဆိုတာကတော့အလှဲ့ကြပေါ့ဆရာလေးတို့ဗါလာကို10လမ်းရှိတယ်ပေါ့ဟောတင်လမ်းပြီး2လမ်းနေတိုင်းပေါ့ဒီနာတနာဝင်လို့မနေ့ပိုင်းတောင်းပန်းဦးလဲဓမ္မယုံကြီးတိုက်ပြပါဝင်ချင်းအမိုက်တရားတွေတပြည့်လဲပေါ့နော်တန်ရှင်အဲ့လိုလို့ပြန်ရှင်းနိုင်ဝတ်ပူကြောင်းမကူဆုံးလေးပါကြီးချက်ပေါ့အလှရှိတော့အလှဓမ္မယုံမှာအလှရှင်မှာကျွေးတဲ့ဆုံးဖုံးပေါ့ဟဲ့သူမရှိလို့ရှင်ကိုကြည့်ရကိုချက်စားကြပေါ့အဲ့လိုမျိုးပေါ့ဟုတ်ပါအဲ့လိုလေးတွေကတော့သိချမ်းသာတယ်အဲဆရာလုပ်တဲ့ခါကျတော့အခုလိုပေါ့မအားရဘူးလေအဲ့ဒါဆိုတော့အကုန်လုံးတပည့်တာပြီးဆရာတွေအဲ့တော့မှသူကကိုဆရာဖြစ်လာတဲ့အခါမှာဆရာတော်ဘုရားကြီးသူတနာတယ်ဆရာသမားတွေ။ဟိုးဆရာတော်ဘုရားကြီးနေ့မှာအညာမှာအညာကြတော့လဲဟိုကလူပေါ့ညဘက်ကြတော့လဲမမြင်အပ်တဲ့ပုံကိုယ်လေးချုပ်ရ။တင်ပါ။နေ့ဘက်ကြတော့လဲမြင်အပ်တဲ့ပုံကိုယ်လေးဟိုတို့ကပလင်မော်ရောက်တော့လဲတရားဟောတရားပြ။တခါအဲ့ဒီပုံကဆင်းလာပြန်တော့လဲကြောက်ရောက်တော့လဲနားရလားဆိုတော့တခါတကမတွေကအမေးပု္ပ္ပာတွေပေါ့အခုတို့ပေါ့မေးကြမြန်ကြဆိုတော့ဆရာနားကြိမ်ဖမရှိတော့တင်ပါ။ဟင်အဲ့ချင်းလေဒါပြည့်တော်သေးတယ်ဗောကိုကိလေသာတတ်ထားတော့တင်ပါအဲ့ချင်းလေဆိုတော့မျိုးလုံးအစရာလေးလည်းဒီလိုပေါ့ကိုကကိုကြည့်နေတာတခါဒီအဲ့ချင်းလေဆိုတော့စိတ်ကြောင်ဖြစ်တာပဲတင်ပါဒါလည်းရုပ်ရဲ့ဖောက်ပြန်မှုဒါအရှုခံပဲတင်ပါဟုတ်တယ်မလားသူကခါတာအဲ့ချင်းလားဒါအကြည့်ဝတိဘောကြီးဖြစ်နေတာဟုတ်တယ်မလားလုံးလုံးလေးကဒီဝတိဘောကတန်ထရာနဲ့အမျှဒီဝတိဘောကြီးဖြစ်လာခဲ့တယ်မောဟနဲ့ပေါက်လာတာဟုတ်တယ်မလားမောဟနဲ့မပြည့်စုံနေနေတယ်ပြီးတော့ဒီပုံမှာအဲ့ချင်းတဲ့စိတ်ကလည်းဒါထိုင်မင်းဘောဝေဒနာတစ်ခုပဲဒါကြော်ရိုင်းကြည်တယ်ဟောကနောက်အဲ့ချင်းတဲ့စိတ်မရတော့ဒီလေမအိတ်ချင်တာကိုပဲစိတ်ကြည်နေဟောငါတို့မအိတ်နှစ်ဖက်ကြားလို့ရှိရင်ဖြစ်ပါမလားဆိုတော့ဥပါဒါစိတ်ကအဲ့ဒါစိတ်ကြောင့်ဖြစ်တဲ့ရုပ်တွေလေတမန်ဟောအိတ်ချင်တော့ပါပဲငိုက်တော့ပါပဲငါတရားထိုင်ရင်ညညတော့ငါအဲ့လိုတရားထိုင်ပြီးတော့သူကစိတ်ကကြည်နေတာကိုစိတ်ကြည်တော့ရုပ်စိတ်ကြည်တော့ရုပ်ကြည်တယ်လေတမန်အဲ့ဒါကိုပဲရုပ်ကြည်နေလို့မအိတ်လို့ရှိရင်ညစ်ပိတ်ပြီးတော့အိတ်ခိုင်းတမန်မအိတ်လို့ရှိလို့ရှိရင်မနဲ့ကြားလို့ရှိရင်ငါငိုက်တော့ပါပဲဆိုငိုက်ကုန်ငိုက်တယ်တမန်စိတ်စားရုပ်ကိုတမန်အဲ့ဒီပုံမှာသူကလည်းအခုခန္ဓာတက်တဲ့ဝေဒနာလိုပဲဓာတ်ကြီးလေးပါဒါအဘောရဲ့ဖောက်ပြန်မှုဖွဲ့စည်းလာ။ကောင်းဝင်ပြင်လို့ပေါ့။ရွာကြီးတစ်လက်ကြီးကြီးတစ်လက်ဟုတ်တယ်မလား။နောက်ကြီးတစ်လက်လေ။တိမ်ုံတိမ်သားလေး။အဲ့လိုပေါ့ပေါ့။ဓာတ်လေးပါးရဲ့အစုကဒီတိုင်းပဲ။အဲ့ဒါကိုအရှုခံနဲ့ရှိပြီးတော့သူ့ကိုစူးစိုက်တဲ့နဲ့ရှိလိုက်။သူကတိမ်သားလိုရယ်ကွယ်သွားတာ။နေလိုလာလိုအမြဲထုံးနေတောက်ပနေတဲ့စိတ်အကြီးရ။စူးစိုက်ထားတာတမာတိ။အိတ်တယ်ဆိုတော့မြေလုံးအထီးရမှာမရှိဘူး။တမာ။ခိုက်ဖူးတာ။နော်။အရိယာတွေကအိတ်တယ်ဆိုတော့မြေလုံးမရှိဘူး။နှလုံးသွင်းစိတ်နဲ့ပဲနေတယ်။နှလုံးသွင်းတဲ့နေတယ်သူကသူတမာတိတီးပြီးတော့အမအဲ့ချင်းလည်းတင်ရလို့အိပ်ပြောတယ်လည်းမဟုတ်ဘူးဟောနိုးလာတော့လဲကြည်ကြည်လေးလေးနော်ဒါကြီးချင်းတူဝင်ချင်းမရှိဒီဥပဒါသေးဖြုတ်ထားတာကိုတင်ပါဟုတ်တယ်ဟုတ်လားအဲ့ဒါကိုကလည်းဒီလိုဖြစ်ပြီးတော့ဆိုတော့ဟောအဲ့ချောင်းပဲဆရာတော်ဘုရားကြီးကဟင်အိပ်တယ်ဆိုတာရှိသလားအိပ်တယ်ဆိုတာရုပ်ဆိုတာအိပ်တာမဟုတ်ဘူးလေဖောက်ပြန်တာတင်ပါစိတ်ဆိုတာအိပ်တယ်ဆိုတာရှိတာစိတ်ဆိုတာအိပ်တယ်ဆိုတာအရင်ကတော့စိတ်အိပ်တယ်ဟောစိတ်အိပ်တယ်ဟောကိုကအိပ်တာပဲအိပ်ချင်တယ်ဆိုအိပ်ထားရတာပဲတင်ပါအော်ဆရာတော်ဘုရားစိတ်ဆိုတာအိတ်တယ်ဆိုတာရှိကြလားရုပ်ကဖောက်ပြန်တာလားဆိုအဲ့ဒီအတိကိုကမသိသေးတဲ့အခါကျတော့စဉ်းစားနေရတယ်တမနောက်ကျတော့အဲ့ဒီအတိသိလာတယ်ဆိုဟုတ်သားပဲဒါဝေဒနာပဲဝေဒနာခံတာပဲသူ့သဘောကအဲ့ဒီမှာစူးစိုက်ပြီးတော့က
ကိုအတီတင်းနဲ့ကတ်ချီလို့ခိုင်တော့သူကသူထိုင်းလာထိုင်းလာတော့အခေါက်ကစိုက်တာနောက်သူကသူကြော်သွားသူကကြီးလာဟောမိုးလဲလို့လင်းမန်းတည်သွားလင်းသွားပေါ့ပါနေတာတမမအဲ့လေပေါ့လေပဲတမအဲ့လေထိုင်းလေပဲရုပ်လေးလေပဲတမတမတော့ဟဲ့လားတမပါအဲ့ဒီအသေးပဲဒါစိတ်အလုပ်လေးအဲ့တော့စိတ်အကြောင်းနေလို့တာခန္ဓာမှာအခုကျင့်နေတာဒီစိတ်တွေကိုသိဖို့ဒီစိတ်တွေကိုပယ်နိုင်ဖို့နော်အဲ့တော့ကြိုးစားပြီးကျင့်ပါလို့တမဒီဥပါဒံဆွဲတွေကိုဖြုတ်ရင်ချမ်းသာပါတယ်နော်တယ်ဗျာဒါတရားထိုင်ကြအောင်မလားထိုင်ပါဟုတ်ထိုင်ပါမယ်အခုဘယ်ရောက်ပြီမေးချင်သေးလဲမေရိုကြီးကတရားတက်လို့ရှိရင်တောက်လျှောက်ပြောရတာကမေးစရာမရှိမှဆိုလို့အေးအမေနဲ့အဖြေလဲတဲ့ဖို့လို့လေဟိုသဘောတရားကတော့အခုတယောက်မေးတာနဲ့လုံလောက်ပါတယ်နော်ဘာဖြစ်လို့တယောက်မေးလုံလောက်လဲဆိုတော့ကြားတဲ့လူကလည်းကြားပြီးပြီဟုတ်လားနော်ကိုသိချင်တဲ့အသည့်တွေလေဆရာလေးတခါလေးပေါ့တယောက်ထဲမေးဆရာတော်ဘုရားအမေးပြောတယ်လို့ပေါ့တယောက်ချင်းမေးနေလို့ရှိရင်အလုပ်ပေါ်မှာအချိန်ကုန်တယ်လေနော်ဥပမာတယောက်ကမေးသွားလို့ရှိလို့ချင်းဆရာတော်ဘုရားပြောတရားပြရင်တဲ့ဒီတယောက်ကိုပဲတမာတိတီးပြီးတော့သူ့ကိုပြောတယ်တမာပြောလို့ရှိလို့ချင်းလဲတိုးလို့မပြောနဲ့ဟိုအပန်ရှိစားအကျယ်ကြီးပြောတယ်ဆရာတော်ဘုရားတရားဟောရင်တရားပြရင်အကျယ်ကြီးဟုတ်လားတမာအဲ့လိုပြောလို့ရှိလို့ချင်းဘေးကလူတွေအကုန်လုံးမိနေလိုက်တယ်တမာဒီလက္ခဏာတဲ့တမာဒီတယောက်တည်းပေါ်မှာတမာတိတီးပြီးတော့ပြောတာဟိုစိတ်ဟိုစိတ်ဆိုကွာလဲစိတ်ပြန်များတယ်လေတမာဒီပါဒစိတ်တဲ့ပြောဓာတ်လေးပါပဲသစ္စာတရားပဲဟုတ်တယ်မလားဟိုကလဲသစ္စာထိုက်ဖို့ပဲအဲ့ဒီဖြစ်သွားတယ်တဲ့နော်အဲ့တော့ကိုကတခါကြီးကမေးလိုက်ရင်ဒီအသိသိဖို့ပဲဟုတ်တယ်မလားဒီဒိဋ္ဌိနဲ့တဏှာတက်ဖို့ပယ်ဖို့ဒီသမာဓိဖြစ်ဖို့မလေးတံဖိုလေးတံကိုဘယ်လိုရှုရမလဲဘယ်လိုပယ်ရမလဲဟုတ်လားပယ်သည့်နဲ့ဟုတ်လားဒီရှုအသိကိုသမာဓိကိုဘယ်လိုတည်ရမလဲဆိုရင်ဒီသဘောတရားကိုပဲပြီးတာပဲသမာဓိဘယ်လိုတည်ရမလဲကိုယ်စိတ်ကိုအစည်းဆုံးပဲလေငါစိတ်မတည်ဘူးဆိုတာလည်းသိတာပဲတည်တယ်ဆိုတာလည်းသိတာမတည်သေးရင်တည်အောင်လုပ်ရဖို့ကဆရာသမားတွေရဲ့ရှေ့ကနိဗ္ဗာန်ပြပြပေးသွားတာပဲသောကသရထားပြီးသာပြဲနိုင်ရင်သမာဓိဖြစ်မှာပဲဒီစိတ်တင်္ခါရချုပ်မှာပဲမပဲနိုင်လို့ငါဆွဲနဲ့ငါအတိနဲ့ငါလွတ်ထားရင်တော့ငါပြန်များနေမှာစိတ်တင်္ခါရရုပ်ကလေးငါတော့နာကလေးသတိနဲ့အဲစိတ်ကြောင့်ဖြစ်တဲ့ရုပ်တရားတွေတဖွာဘွားဖြစ်တဖွာဘွားပြက်နေပါလို့ဖြစ်တာတွေသိရင်နောက်လည်းဖြစ်အောင်ပဲပြက်တာတွေသိနေနောက်လည်းပြက်အောင်ပါအဲဖြစ်ပြက်တဲ့ပုံမှာနှစ်သက်ခြင်းမနှစ်သက်ခြင်းဆိုတဲ့ဥပါဒဏ်နဲ့နာယုတ်စိတ်တင်္ခါရတွေကမရေထွက်နိုင်ဘူးမဟုတ်ဘူးလားအေးအဲစိတ်တွေအဲစိတ်တွေချုပ်ငိမ့်မှုပဲအဲ့လွတ်မြောက်ဖို့ပဲမြေသမီးရေကဝေဒနာတစ်ခုသေးတော့ပဲမြေသမီးရေသိကျင်တာအခုမေးတဲ့အထက်မှာဖြေတဲ့အထက်မှာမပါသေးတဲ့အမေးမျက်ရှိရင်မေးလို့ရတယ်ညာဖြေတဲ့အထက်မှာပါသွားရင်တော့ခြံထားလိုက်ပေါ့ဟုတ်မြေသမီးရေကဒီမှာတန်းထဲမှာမရိတ်တန်းနာမလာတိတ်မပြောရသေးဘူးမပြောရသေးဆိုမရိတ်တန်းနာမလာလေကျင်ခဲ့တဲ့ကျင်တရားပေါ်နေပြီးတော့အကျဉ်းဆုံးလေးပေါ့နော်ပြပြသေးပါလို့ပြီးတော့ဒီနေ့နောက်ဆုံးရက်ကလည်းဖြစ်နေတယ်မရိတ်တပညာကျောင်းသားတော်များတည်ထားကြရလေအခုဒကာတော်ပါတွေပြောဆိုရရပေါ့နော်ကိုအသေးလေးတွေကိုမြင်တာလေးတွေပြောကြတယ်ဝေဒနာပေါ်မှာဒီမှာဥပါဒါလေးတွေမလွတ်တာလေးတွေပကန်းကြီးတာလေးတွေဒါလေးတွေအကျဉ်းဆုံးကျင်းစဲဆိုတာဖြစ်တတ်ပါတယ်ဒါပေမဲ့လို့ဖြစ်ပေမဲ့လို့အားရှိစရာကောင်းပါတယ်ကိုလွတ်မြောက်တဲ့အသိဉာဏ်လေးတွေလည်းရပါတယ်ဒါမှကိုဖကိုကကျင့်နေတော့ဆိုတော့ကိုမသိကြသေးဘူးပေါ့နော်ဘာလို့ဆိုတော့ဒီပေါ်မှာရနေတာကိုရလို့လဲလာပြီးတော့အားထုတ်ကြတာပေါ့ဒီအသိလေးရှိလို့လဲမိမိတရားပေါ်မှာယုံယုံကြည်ကြည်နဲ့လာပြီးတော့အာထုတ်ကြတာပေါ့အဲ့တော့ကိုကတော့မရဘူးလို့ထင်တယ်ခုယောဂီလေးတွေလည်းပြောကြတာအိုးတပည့်တော်ထိုင်နေတာဒီထိုင်တော့ထိုင်နေတာပဲဒီနာတာကြီးကနာနေတာဟဲ့နာတဲ့ဘက်မှာနင်တို့ဒေါသဖြစ်သလားဒေါသတော့မဖြစ်ဘူးသူ့မှာသူသီးခံနေတယ်သီးတော့သီးခံအေးသီးခံတယ်ဆိုတာသူ့ကိုခံနိုင်လို့သီးခံတာပေါ့သူသဘောထားလို့သီးခံတော့အဲ့ဘက်မှာနင်တို့ကဒီနာတာယုမခံစားကြုံနာတာယုပျောက်ချင်တဲ့စိတ်ကဖြစ်နေတော့ဒီနာတာယုနဲ့တော့ဒါပြန်ပြောစွဲအဲ့တော့နင်တို့ကဘာလို့ဆိုတော့ဒီဆင်းရဲတာယုမခံစားအိုးချမ်းချမ်းသာသာလေးလွတ်လွတ်လပ်လပ်ကလေးနေချင်တဲ့ဆန္ဒပြအမှန်မှတော့တရားခန္ဓာတွေကပြနေတာသူကအမှန်ဒုက္ခတရားကိုပြဒါမဲ့ကိုကဒုက္ခကိုလိုလားအဲ့တော့ဒုက္ခလိုလားတော့ဟေးချမ်းသာချင်တာပဲသူကလည်းဒါကြီးကဖြစ်နေတာအဲဒီဖြစ်နေတာယောကဘယ်တော့ပြောက်ပါမလဲစိတ်တည်းကအဲဒီမှာကြောင်းကြတဲ့စိတ်တွေဖြစ်နေတာပေါ့အဲ့တော့ကိုကချမ်းချမ်းသာသာရှိတယ်အဲ့ဒီပေါ်မှာကိုကပြန်ပြီးတော့အဖြေရှာမှာအေးဘာကြောင့်ဖြစ်တယ်လဲဒီခန္ဓာရလာ
ဒီဝေဒနာတွေပေါ်လာဒီဝေဒနာဖြင့်ခံစားရတယ်ခံစားတဲ့ဘောမှာဘာလုပ်ရမလဲအေးသူ့ဥပါဒံဆိုတာခုနဆရာလေးပြောတယ်လို့ဒီကိတ္တဥတို့လည်းအမြဲတမ်းတတိပေးနေတာအဲ့ဘောမှာအတိလေးကမဝင်တဲ့အခါကျတော့တော့ပြောကန်းကြီးထိုင်ဖို့ပဲနာတာကြီးပဲသွားပြီးတော့သူကစွဲနေစွဲတော့အော်ဒါလည်းသူ့သဘောပါလားသာချလိုက်လို့ရှင်သူကတက်တာလေအဲ့ကန်းကြီးလိုက်တယ်ဆိုရင်နန္ဒခံရတယ်အဲ့တော့သူ့အလုပ်သူဖြစ်တာဖြစ်ပါစေဖြစ်ပါစေဖြစ်ပါစေသူသဘောသူသဘောအဲကိုကဒါကြောင့်မလို့ဟိုတမာရီဆိုတာနဲ့မိမိစိတ်ကလေးအတီးတီးငြိမ်ငြိမ်နဲ့ပေါ့လေစိတ်ကလေးကိုတည်ကြည်မှဒီပေါ်မှာလည်းခံနိုင်စွမ်းရှိတယ်ခံနိုင်ရှိတယ်အဲ့တော့ကိုယ်တမာရီကိုလည်းကိုကအာကိုရတယ်အဲ့တော့ဆရာကြီးလည်းအာမကိုနဲ့ကိုကိုကိုလည်းအာကိုမှမဟုတ်လားဆရာတော့ပြောတာတခါတည်းနဲ့လေးတွေကိုကိုကတော့ဒီမှာအမလေးလှုပ်ချင်တာတွေလှုပ်ဆိုတော့အဲ့ဒါလည်းခကြီးကမရောက်ဘူးအဲ့တော့ဘုရားလည်းသီးခံတယ်။ဤဆရာသမားလည်းပင်ပန်းခံပြီးတော့ပြောနေ။ငါတို့ကလည်းသေပါစေဟ။အဲဒါလိုပေါ့။အခုဆရာကိတ္တဦးကပြောလိုက်တာမလေးတကားတော့စိတ်တောင်မှအပင်မအခံမပေး။စိတ်ကိုဇောတက်ခြင်းဇောပြန်ချ။ဇောကြရင်ဇောပြန်တယ်။အဲဒါလိုချိတ်ချိတ်ပြီးတော့ပေးတယ်။ပေးနေပါကိုကမလိုက်နိုင်တော့တကားကြတော့အဲ့လိုပေါ့။လျှော့ခြင်းတယ်။မလျှော့နဲ့။ကိုကတင်ကမှတင်တဘောကတင်ရမယ်ကိုကမခံနိုင်သေးတာကိုမခံနိုင်တော့ကိုကတမာလေးကိုကတမာလေးကိုကိုကအာကိုရမယ်အာကိုတော့ကိုအရှူလေးနဲ့ပေါ့အရှူလေးနဲ့ရမယ်ဆိုလဲကိုကအရှူဆံလေးနဲ့သွားမယ်အဲအဲ့မှာမှာကိုကနှလုံးသွင်းစိတ်ကလေးနဲ့ရမယ်ဒီပေါ်မှာဆင်ခြင်ပြီးသွားမယ်ဆိုလို့ရှိရင်ကိုဆင်ခြင်ညာလေးနဲ့သီခံပြီးတော့သူ့သဘောသူ့သဘောအဲငါမှမဟုတ်ပဲငါသဘောမှမဟုတ်ပဲသူ့သဘောပဲနာတာလည်းငါမရှိကြိုက်တာလည်းငါမရှိကျင်းတာလည်းငါမရှိဒီစိတ်တော့ပဲပယ်နေရမှာအဲ့တော့ပယ်ရင်တော့နောက်သူကလွတ်သွားတာနော်ဒီဥပါဒံစိတ်ကလေးကဟိုတကားကြီးပြောသလိုအေး2နာရီတော့ထိုင်နိုင်ပြီ3နာရီမှထိုင်နိုင်ဒါလည်းစိတ်ပဲပေါ့ဒီစိတ်ကပဲပြုပြင်သွားမှာ2နာရီတောင်ထိုင်နိုင်သေးတယ်3နာရီဘာမှဟိုအကြောင်းမဟုတ်တော့ရှေ့တိုးဖို့ဆိုတာဒီစိတ်ပဲဒီဝေဒနာပဲဝေဒနာဆိုတာ तू ကဒီရုပ်ရဖောက်ပြန်မှုဆိုတာ तू ကမြဲတာမှမဟုတ်ပဲပြောင်းနေတာပြောင်းနေတာကို तू ကအဲ့ဒါကြီးစွဲပြီးတော့ငါခံရဦးမှာပဲဆိုတော့သွားပြီးစွဲလန်းကန်ကြီးနေတဲ့ခါကျတော့အဲငါဖြုတ်တယ်ငါနားလိုက်အောင်မယ်အဲ့ဒီတစ်ချိန်တော့နားအောင်ပါဟောနောက်တစ်ချိန်ကျတော့လေဒီနေရာရောက်တဲ့နားလိုက်အောင်ဆိုတော့မဆုံးနိုင်မတက်နိုင်ဘူးအဲ့တော့မကြော်နိုင်ဘူးအဲ့တော့ကိုကကြော်ရမယ်ဖြစ်လာပြီဆိုရင်ခံနိုင်အောင်သူ့သဘောကိုကြည့်ရမယ်ဘလို့ပဲပေါ်လာနာဘလို့ပဲရင်ဆိုင်ရရင်ဆိုင်ရအဲ့ပေါ်မှာရဒုက္ခရဲ့အဆုံးလေးကိုကိုကသိခံပြီးရှုနိုင်အောင်မိမိရဲ့တမာရီလေးကလည်းဒါကြောင့်မလို့ဒီအာနာပါနဆိုတာတတိတရားလေးနဲ့အများသာစူးစမ်းပြီးတော့ရှူတာဆိုတာလည်းကုနာလိုဇောလွန်ပြန်တော့လည်းပင်မှန်းတယ်ဇောကြပြန်တော့လည်းကုနာလိုငိုင်းကြီးတဲ့ပေးတာတယ်အဲ့တော့မိမိရဲ့မစ္စိမပရိပဒအလယ်လတ်ဆိုတာသမာဓိဆံလေးကိုမယောမတင်တခါတဲ့ရှူလေးနဲ့ဝေဒနာနဲ့သမာဓိနဲ့တို့ချင်းပြောတက်အဲ့မှာတက်ချင်းတက်ချင်းနဲ့ဝေဒနာသမာဓိကဖြစ်သွားပြီသူချုပ်ပြောက်တဲ့သဘောတရားတွေရခံစားပါအဲ့တော့ဘာပဲဖြစ်ဖြစ်တက်လာတဲ့ဝေဒနာမှာဒီခန္ဓာရလာလို့ရှင်ရင်ဒါဖောက်ပြန်ပါပဲအဲ့တော့ဘလို့ပဲဖောက်ပြန်တဲ့အပေါ်မှာမိမိတို့စိတ်ကိုလွတ်အောင်ရှုနိုင်ဖို့ကမိမိတို့ညံမှလို့တယ်အဲ့တော့ကာညာဝရိယဆိုတာတရားတရားလည်းလို့ပါတယ်စိတ်ဆိုတာတော့ခုနအမြဲတမ်းတော့ပဲရှိမြဲတရားကြတဲ့ခါလည်းကြတယ်မိမိကဇောလွန်တဲ့ခါလည်းလွန်တယ်အဲ့မှာမိမိစိတ်တွေရဲ့ဖြစ်စဉ်တွေစိတ်များနေလို့ရှင်တဲ့ဝိတ္တဝိสารဆိုတာစိတ်တွေပြန်လို့တဲ့စိတ်တွေများလို့ရှင်တဲ့ဒီဝေဒနာပေါ်မှာမခံစားခြင်းဘူးအဲ့တော့မိမိတို့တည်ငြိမ်နိုင်အောင်ဆိုတာဒီတမာတွေကိုပြန်ယူရတာအဲ့တော့တရားတထိုင်နိုင်ဟုတ်တထိုင်မှာပဲခုနအာနာပါနကိုပြန်ပြီးတော့ယူရတာမိမိစိတ်တွေကပြန်လွင့်တယ်မယ်အဲဒေါသတွေဖြစ်နေမှာဆိုပြန်ပြီးတော့စိတ်တည်ငြိမ်အောင်အာနာပါနရှုရှဲရှုရှဲရှုရှဲပေါင်ချိန်ကြိုက်အောင်ရှုသွားရှုသွားပြီးတော့ဒီခန္ဓာတွေအပေါ်လာတဲ့အရှုခံပေါ်မှာမလွတ်တာမိမိတို့တတိတရားလေးနဲ့ဒါပွားများသွားမယ်အဲ့ဒီအခါကျတော့အဲ့လိုတတိနဲ့ပွားများသွားတဲ့အခါမိမိရဲ့ခန္ဓာတွေဟာရုပ်ကဖြစ်စဉ်နာငယ်ဖြစ်စဉ်လေးတွေဒီပေါ်မှာသဘောတရားလေးတွေဖြစ်ချုပ်ဆိုတဲ့မိမိသဘောတရားတွေလွတ်မြောက်တဲ့စိတ်ကလေးတွေဒါသိရမယ်အဲ့တော့ငါတို့မသိဘူးငါတို့တရားမရဘူးရတယ်ဆိုတာနဲ့အဲ့ဒီပေါ်မှာမိမိစိတ်ကိုမိမိဆုံးဖြတ်လို့ရဒါကြောင့်ဒီတမာရီပေါ်မှာလည်းမိမိတို့ကိုကိုကိုလည်းသရဝရိယသတိဆိုတာဒါအမြဲတမ်းဥသိထားတာအဲ့တော့ဘာမှစိုးရိမ်ကြောင်ကြတဲ့စိတ်တွေမဖြစ်စင်နဲ့မိမိတို့ကတရားလိုချင်လို့လာတာအဲ့တော့တရားလိုချင်တဲ့ဆိုတာလည်းအဓိကတော့အသေးတအောင်ကျင့်နေကြတာပေါ့အသေးတအောင်ကျင့်တယ်ဆိုတော့ငါတို့မှအဓိကအသေးတဖို့အရေးကြီးတယ်
ဒီကနေ့ဆိုတာတော့တက်တော့တက်တာသေချာမှာပေါ့အဲ့တော့ခံရမှာအဲ့တော့အခုယောဂိတွေအကုန်လုံးသိလာပြီမိမိတို့ဒီတရားတစ်တိုင်းတစ်တိုင်းမှာဒီထုံကျင်ကြိုက်ခဲနေတဲ့ဒုက္ခဝေဒနာတွေမိမိတို့ခံစားတုံ့ကြုံတွေ့နေအဲ့တော့ဒီဓာလေးပါးယောဂဝေဒနာတွေကမိမိတို့လူတိုင်းလူတိုင်းမှာထိုင်တဲ့ပုံကိုယ်တွေအခံစားချင်အဲ့ခံစားတဲ့အပေါ်မှာမိမိတို့အတိလေးအပဲလို့ပေါ့မညာရောက်ယူရမယ် တတဘာတဘာဆိုတာခုနကလိုမကျင်ဘူးတဲ့ပုဂ္ဂိုလ်ကြတော့လေတတဘာတဘာကိုဆုံးအောင်ရှုရမယ်အဲ့လိုဆုံးအောင်ရှုရင်းရှုရင်းနဲ့တော့သူကသဘောပေါက်လာမှာအဲ့ဒီပုံမှာကိုမိမိတို့ကအဲငါးစိတ်ကလေးတစ်ခါလှုပ်သွားပြီဆိုနောက်လဲငါတို့ကဒါဖြစ်တတ်ပါတယ်ဆရာလေးတို့ကစကျင်ကစဆိုဝေဒနာတစ်ခါတက်သွားတယ်တက်တက်ချုပ်သွားတဲ့ခါကျငါဒီလိုလေးပဲဒီကောင်းပါပဲဒါမဲ့ပြန်တက်လာတာပြန်တက်လာတဲ့ပ
nak mimi do. Di aku tu dia macam apa? Tadi dia ni nak senjeng buat apa itu? Dah lo angshu ada. Elok sejat tu macam mana? Dia atau dia bawa ada cuma logan mimi akan ada. Pola ada yoga papi aku tu boleh bawa mimi do. Di kan bi shun aku mimi do ya segu dah biu biu saja macam tu bawa. Elok tadi betul ni doa mama do. Tadi sudah lulu macam. Tadi sudah ke mimi doa. Kena lu moha sejat ni aku apian lu ni macam. เออเปลี่ยนล้วนในสิ่งใดในเมื่อมหาดินในเมื่อสุยที่ทุกข์เวทนาตัวมักขันซาจิมซึ่งการเปลี่ยนล้วนในนั้นก็จะมักขันซาจิมมักขันซาจิมเราก็ติดขันเราที่ตมารีอุปยานอยู่ว่ากูนั่งลงตัวเองกูนั่งลงมาตัวไหนเดี๋ยวนั่งลงตัวไหนสุดาเลยตานั่นตมารียามะตมารีก้าวมาเออนั่งลงตัวเองเช่นเช่นพวกนี้นี่แหละเออที่ตมารีอุปยานเราอันนับหน้าอุตัวอชูซาง การยาวยาชูใครนะที่สั่งเลี้ยมากุณกาลูที่พ่อมาไม่มีอาการอะไรพี่บอกอะไรวิธีนั้นเลยที่พ่อมาที่ข้าไปดูกุณกาลูที่พ่อมาตีนั่นไล่ไปเป็นไหนเนี่ยตีนยังเลี้ยยาวมีเมียพ่อเมียตัวอาเมไอ้มาลมยาวแต่ใส่กันยี่แต่ใส่ที่พ่อมาใช้ใส่น้ำใส่ใช้ใส่น้ำใส่แต่เช่นแต่เช่นเนี่ยน้ำลมยาวแต่ยังเลี้ยยาวอาเมไอ้เราโยกีที่พ่อมาใส่ธรรมจันทร์เนี่ยแต่ช่วยจารอแล้วกุณกาลู หาเดี๋ยวพี่รอรู้ว่าไทยโน่ไทยนาที่วิทยาลัยค่ะเอ๊ะข้างหน้าย่าเองเสียเรื่องอะไรพี่ล่ะคะข้างหน้าย่าอะไรที่ดูข้าศึกอาพิษอ่ะทำไมเจ้าแม่ใกล้ไม่เต็มไม่เต่าไม่พอมาวุ้มมีมีดูย่าย่าอยู่ตัวเอ๊ะเราหาดูว่าแต่ย่าเราไทยนี่ละเว้ยที่วิทยาลัยแต่ในคันซ่าเนี่ยนาราเจน่าใกล้ตายแบบตีเอ๊ะตีตีนี่แหละตีอยู่ดีกว่าซะนาราลูกตัวเป็นมาส่วนละมุกใกล้ไทยลูกมาส่วนละมุก เสียดอกเบี้ยวิธนาชกวิธนาเนี่ยปฏิจจุชูใครนะเอ้อมิมิโดะเลยเสียดมาเบี้ยวตลอดตัดที่เดียร์เลยเนี่ยมีแต่เส้นเจียงตัวไม่สุดที่มาลมยาวแต่ตีนยาวเลยได้มิมิขนาดเดิมมีตีละไหมมิมิว่าเป็ดตั้งไหนมีสูบีมิมิสิกลีเลยเงี้ยยามุสุดามิมิเลดุยขันซาอย่างไหมเอ้อมิมิโดะเดี๋ยวมักกันยี่เนี่ยละก็จะเป็นมันเลยเอ้อลมยาวตัวมีสูบีเงี้ยยี่เลยสิกลีจะขันซาเลย ไอ้ตัวบริยาโยกิดีบามาสิ่งธรรมจันทร์เนี่ยมิมิโดอาทุ่งดามิมิโดอาทุ่งดายุราโดกูตีนี่จ้าดายานี่จ้าดาไหมเนาะไอ้ตัวกูรักอาเมทุ่งดาโปกัวดาตัวโมเนมายาลามาสิบวะอาทุ่งดาโปกัวมิมิธาราหุรีอาตัดที่ดายาเลนเนี่ยมิมิโดจูซาอาทุ่งมาสุยเตยเตยาละเออลูลูตุปาตุยาชิลามาบ้านเนาะกูโลว่ามากะกูโล กูตระหูรียาตัดที่สุดาทำเนี่ยร่างอุศิปิดหัวเดี๋ยวว่าไหมเออบุญนาโอ้ทุกข์เวทนาจะล้มบุตรได้ปกุจารอะไรตลอดบ่โมหะแบบนี้อะไรตัวนั่นล้มมาตัวนั่นล้มมาตัวตัวเดี๋ยววิรณาลีอะไรมาสิเออวุริยาอะไรมาใส่เออเดี๋ยววุริยามาใส่ได้ก็จะโยกะจู่ๆตัวยันยันตัวแล้วบ่ถ้าเป็นแม่กูว่าเออกูตีได้ลูกเทน่ะ มามาโมหะเว้นตัวลูกเชนตุ้มมาตีเสกาตีแต่ยาวๆในเนี่ยยาวจี้ยาใหญ่ๆก็ได้ไอ้บ่มาเลยยกีตุ้มช่วยยกีตุ้มตีท่าไอ้บ่มาที่บาปเยอะเลยส่วนตัวทุกข์เวทนาทุกข์จรลงตัวเด็กตัวทุกข์เวทนาในเพียงไอ้บ่มาตัวมาปวาวมาปวาวในตัวเดลูเล่ในเย็นเบี้ยนั่งลงมาตัวมันตัวเหี้ยแต่กูว่ายกเองก็ตีเพี้ยดเด็ด เออตัดที่เดียร์เลยนะเนี่ยเราเสียงเงาเป็นรูตมารีอยู่ก้ามเลยมีมิวมีมิสิกเลยนะมีมิเชยมิโดถ้าตัวความยาตัวอ่ะไหมเออเราโยกิดีสุดาบิวบิวไปบ่โอ้ตมารีชีเดียวบอกว่าเลยตัวปัตุที่วุฒนาบอมาตีขามิโดไล่
เนาะตั้วไปแล้วอุปาทะไม่ใส่ไม่ผิดใส่เนี่ยป่ะโยคีตะอุตุอุซอเตย่าถ่ายเนี่ยสอถ้าเบี้ยอ่ะดีเตย่าเปียเสียเนี่ยแหละตะโลปอกูตะถาเตย่าเนี่ยเปียเปียนี่ไปไม่รู้กูหน้าได้วนเฉยมากกว่ามากูว่าสึกก็โหยောက်เฉยน่ะยောက်ตั้วเฉยน่ะตั้วโหหลุเนี่ยสึกก็เปียตีหลุเนี่ยสึกก็บ่สึกก็ผิดอ่ะอะเต็งน่ะก็เปียนี่ล่ะเปียสุบันพอซะโหตั้วไม่ชู่ เออปอลาดาตัวเวทนาเนี่ยมาที่สึกเกลี้ยงเลยเนี่ยเวทนาโน้นนี่รู้ใช่ไหมสึกก็ดีมาขันธ์มามากะผู้เปลี่ยนสึกได้ไม่ได้เออกูก็นำลงตัวสึกนี้เนี่ยกูก็ดีเวทนาพอมาขันธ์ในเนี่ยปกติอ่ะอตุปาโหเปลี่ยนปั๊วไปชู่อ่ะนะถ้าทุกข์ก็เปลี่ยนไปเมียงเปลี่ยนชู่แต่ทุกข์เนี่ยมาไปญาณเลยอ่ะใหญ่เลยเออโยคีนี่ก็น่ะโหลอ้าได้ยะกลิ้นน่ะกูก็ลาๆนี่แหละยาไล่ตมะดีเลยอ่ะลาลุ้ไล่ เออกงตัวไล่เปลี่ยนไปเอาผ่องไล่เออเอาไปซี้ชาตะโลบ่ปะสังเลยยาไล่ผ่องไล่กงไล่เปลี่ยนชาไล่เออสอถ้าใบแม้รู้อกูเลิกได้หลุเดียวต่อบาดเออตะถาดิชื่อจักบาดมิมิรู้ยาได้เฉยเลวมิมิรู้ลาพี่ดออาทุจาเดงูเลิกตะโลแล้วมิมิรู้ตีจักบาดยาจักบาดถ้าแม้กูกูสึกตะไม่จักบาดเนี่ยเออกูเลิกชิ้นเลิกชิ้นเนี่ย ถ้าปูปูพี่ดอตมาดิกองกองตะโลเลยอติญญาณนี่ดิโตตัดละผ่านไล่มาเออดอโหเสียธรรมะอะแลมาเสียกิตาอุสุโลชินเลยหาอตุบตะถาเตยาริยาสิชินเลยสุตะถาเตยารินี่เมยดาบ่เป็ดตะดิเปนไอ้เป้ได้พอมาอูมิมิสึกกานาเดอ่ะจ้าเนี่ยไปมั้ยลูกนาเดอ่ะวนเฉยมากว่านะนาโหยောက်ที่ยောက်สึกกาโหยောက်ที่ยောက်ปุ๊เอเอตะโลที่เป็ดเอลูกูเปียวตะโลกูนาโลเบียเปียวตะโล กูว่าแล้วนั่งลงต้นสิกเลียตัวไม่สุดเลยเช่นแต่กันนะแต่กันนะอธิญญาณนี่เดียวตัวทุ่มทุ่มเป็นเพียงอย่างเดียวเรามีมีเอะนอกจากกามีมีเอะนั่งลงต้นสิเนี่ยมีมีตระอาเนี่ยมีมีวุริยาอาลีเนี่ยตติลีเนี่ยถ้าสู้สู้ใส่ใส่มีมีขันนาโกพวามีอาทุ่มทุ่มเช่มีมีทุ่มยุติยานันติยาตัตยาปรมาติยามีมีทุ่มต้องทุ่มมีมีทุ่มขันนาเทวดามีเอ็นติยาเม เอออากุตุเตยาဖြစ်လာတာဘာကြောင့်ဖြစ်လာတယ်ဒီအာကုတုတရားကိုအယူမအမြင်မအသိမတွေကြောင့်မိမိတို့ဒေါသနဲ့ပေါင်းလိုက်လောဘနဲ့ပေါင်းလိုက်မောဟနဲ့ပေါင်းစပ်သိစိတ်တွေဖုံးလွှမ်းခြင်းကြောင့်ဒီအာကုတုတရားတွေဖြစ်နေရတယ်အဲ့တော့ငါတို့တတိတရားလေးနဲ့တို့ဆင်ခြင်ပွားများလာတဲ့အခါကျတော့မိမိတို့ရဲ့အာကုတုတရားတွေလည်းမိမိတို့တတိရှိလာတဲ့အချုပ်သွားတဲ့စိတ်ကလေးเนาะလွတ်မြောက်သွားတဲ့သီလေးတွေဒါတိ
တရားဆိုတာဘုမကလို့လာလို့မှဒီတရားဒီဓမ္မဟိုနေမှာရိတ်တာဒီဟိုနေရိတ်တာကိုလာမှအားထုတ်ရတယ်မဟုတ်ဘူးမိမိတို့လှုပ်ချင်းကြရင်လည်းဒီခန္ဓာထဲမှာတရားဝေဒနာတွေပေါ်တယ်လို့ပေါ့ဗဟိတရဲ့လောကဓာတ်တရားတွေဆိုတာအတန်ရောက်တယ်မဟုတ်လားကြားနေကြတယ်အဲ့တော့အဲ့လိုအဲ့ဒါလိုမိမိတို့ဒါလည်းတရားရှုရတာပဲเนาะခန္ဓာထဲမှာခုနလိုဟိုဝေဒနာတွေရှုနေတယ်လို့အပြင်တွေ့ကြုံသမျှတယ်တရားသဘောလေးနဲ့မိမိညာလေးနဲ့ဟောဒါတွေကလည်းမမြဲပါလားဒါတွေကလည်းသူ့သဘောပါလားသူ့သဘောကိုရှုတဲ့ပုံကလည်းသူ့သဘောပေါ့ဟောခံစားတဲ့ရှုလို့ရှင်လည်းခံစားတယ်ပေါ့အဲအတုပရဲ့သဘောဆိုလည်းဩအပြည့်ကြီးပါလားမတင်တယ်လားကြီးပါလားဒီလိုစိတ်ကလေးကသူ့ကိုပယ်နိုင်တဲ့အတိညာလေးနှလုံးသွင်းစိတ်ပေါ့ကိုကစတော့နှလုံးသွင်းစိတ်ပေါ့နောက်နှလုံးသွင်းပါသွင်းပါများတော့သမာဓိတည်လာတဲ့အခါကျတော့သူကအထူးသွင်းစရာမလိုတော့ဘူးစိတ်ကလေးကတည်နေတယ်အခုတခါလေးတယောက်ကပြောတယ်တဝါသူသူကိုကိုသူရအယိုးစုကြီးအယိုးစုကြီးဆိုတာအေးအယိုးစုရဲ့သဘောကဒါပထဝီဓာတ်ကသဘောပေါ့အယိုးစုမြင်လဲအယိုးစုအဲ့တော့အယိုးစုရောပြန်ဆင်ကြည့်လေးကြည့်လို့ရှိရင်ဒီအယိုးစုကငါလားဆိုတာပြန်ဆက်စရအဲ့တော့ငါဟုတ်တလားငါရှိတလားဒီအယိုးစုကငါလားဒါကိုကိုကိုပြန်ပြီးတော့ဆန်းစစ်လို့ရှိရင်ငါမရှိဘူးဟုတ်လားအဲဖြစ်နေတဲ့ဝေဒနာတွေကလည်းခုနလိုတတ္တမြင်နေတဲ့အယိုးစုရလဲတတ်တတ်ဟဲ့တိမှုနာလေးကတည်းကခန်းစားနေတတ်တတ်ကလေးအဲ့တော့ဒါယုံနာရဲ့သဘောတရားတွေကိုသူကဖိုက်ချပြီးသိလာတယ်အဲအဲ့ဒါလို့ကိုကဒီပုံမှာမြင်လာတဲ့ပုံမှာရှုရင်ရှုရင်ရှုရင်နဲ့သူ့ဘာသူကညာပေါ်လာတာပဲเนาะပညာနဲ့ကတော့သူကမပင်နိုင်ဘူးပေါ့ကိုကသူ့ဘာသူကညာနဲ့ပေါ်လာတဲ့ကတော့ပရမတ္တသဘောတရားကိုသူသိတဲ့ခါကျမိမိစိတ်ကလေးရတယ်ပယ်နိုင်တဲ့ညာရတဲ့ခါကျမိမိစိတ်ကလေးအာဟုတုစိတ်ကလေးချုပ်သွားတဲ့သဘောလေးတွေဒါတိလာတယ်။အဲ့တော့ဒီအလုတ်ပေါ်ကနေရောမိမိကစူးစူးဆိုင်ဆိုင်နဲ့အလုတ်လုတ်တဲ့ခါကျမိမိရဲ့တရားတွေမိမိရဲ့ခန္ဓာတွေကဒါမိမိသိရပါတယ်မြင်ရပါတယ်။အဲ့တော့
တရားတရားပယ်အပ်တဲ့တရားဆိုတာမိမိခန္ဓာထဲမှာမိမိစိတ်ကမိမိပယ်တတ်တယ်မိမိတို့အယူမအမြင်မအစွဲမတွေအဲ့အစွဲမတွေဟာမိမိတို့ကမသိခဲ့တော့ကိုကငါစွဲနေငါကိုငါချင်ငါလက်ငါပဲဟုတ်တယ်လို့မာမာနာတွေလက်မှတ်ထောင်နေတာတကယ်ကြတော့ငါသဘောဆိုတာဘာမှမရဘူးအဲ့တော့မိမိတို့ဒီခန္ဓာမှာညာနဲ့စိုက်ကြည့်တဲ့ခါကျတော့ ငါမရှိပါလားငါသဘောမရပါလားသူသဘောနဲ့သူဖြစ်လာတယ်သူသဘောနဲ့သူချုပ်တတ်တဲ့သဘောရှိတယ်ဆိုရင်မိမိတို့ဒီအသိဉာဏ်လေးရသွားရင်မိမိတို့ဒါလွတ်မြောက်သွားတာပဲအဲ့တော့အဲ့ဒါကိုထပ်ခါတလဲလဲပေါ်တိုင်းပေါ်တိုင်းလောကဓာတ်တရားဆိုတာမိမိခန္ဓာထဲမှာတလူအခုဟိုတရားတစ်တိုင်းတစ်တိုင်းမှာဓာတ်လေးပါးရဲ့ဖောက်ပြန်မှုရုပ်ဝေဒနာတရားဒါလောကဓာတ်ပေါ့အဲ့တော့မိမိရဲ့ဒီလောကဓာတ်တရားပေါ်
င်ဒါဒေါသပဲပေါ့အဲ့ဒေါသစိတ်ကလေးတော့ငါတို့ခါးစားနေရတယ်ပယ်မှန်းတယ်အဲ့တော့ဒီဒေါသကိုပယ်လိုက်ရင်ဩငါသဘောမှမဟုတ်ပဲသူသဘောဆိုရင်မိမိစိတ်ကလေးကငြိမ်းချမ်းမှုရတယ်အဲ့ဒါလို့ယောဂီတွေဆိုတာဒီလိုပဲပယ်တတ်ပယ်တတ်သွားတာအဲ့တော့စိတ်တမကြနဲ့မိမိတို့အာထုတ်နိုင်လို့မိမိတို့အခုလိုအာထုတ်တယ်နာရီရှည်တွေထိုင်လာတယ်ဆိုမိမိတို့ပယ်တတ်နိုင်တဲ့အသိဉာဏ်တွေရခဲ့လို့လေမိမိတို့ထိုင်နိုင်တယ်မိမိတို့စိတ်တွေဒီဘုံမှာမခံခံစားနေတဲ့ဘုံမှာအာကုသို့စိတ်ဒေါသမခံစားခြင်းနဲ့စိတ်ဖြစ်နေလို့ရှင်ဒါကိုမထိုင်နိုင်ဘူးပေါ့ဟိုပြင်လိုက်မယ်လှုပ်လိုက်မယ်ပေါ့ကုန်းလိုက်ကွာလိုက်တယ်လို့ဖြစ်တာပေါ့အဲ့တော့ခံနိုင်တဲ့ဘုံကတည်တည်ငြိမ်ငြိမ်နဲ့သူ့သဘောကိုသူပယ်တတ်နေတယ်နော်အဲ့တော့ကိုလည်းမရဘူးလို့မထင်နဲ့ကိုလည်းတရားရနေကြတာပဲနော်နော်စိတ်တမကြပါနဲ့ခုနနှစ်နာရီထိုင်တဲ့ဘုတ်ကလည်းသုံးနာရီဆိုတာမခဲရင်ပါဘူးစိတ်ကိုပြောင်းပြောင်းပြီးရှုသွားတာပါပဲစိတ်အလုပ်ပါခန္ဓာတွေကဖြစ်လာတယ်ဒီဓာလေးပါရုပ်တဘောတွေဆိုတာလည်းမြဲတာမှမရှိပဲနော်မိမိတို့အခုထိုင်လာတာမမြဲတာကိုကဆွဲလန်းပြီးတော့ဒီဘောမှာမြဲတယ်ထင်ပြီးတော့ဒီဒုက္ခကိုမခံစားခြင်းအဲဒါသူ့မခံစားခြင်းတဲ့ဒေါသပဲပါသွားမှာအဲ့တော့ဒီဘောမှာကိုသိခံပြီးတော့သူ့သဘောလေးကိုဘယ်လိုဖြစ်လာအောင်မလဲခုနခကြီးသွားတဲ့ဟိုလူတယောက်လို့ပေါ့သွားတယ်ခကြီးသွားတယ်အဲဘယ်နေရာဘာရှိတယ်ဘယ်ကဘယ်ဝင်လဲဘယ်ထွက်တယ်အဲဒီနေရာကဘာပင်ရှိတယ်ဘာအိမ်ရှိတယ်တလို့ပေါ့အတိလေးကဒီဘောမှာတတိရှိလာတဲ့ခါကမိမိသွားတဲ့ခကြီးစဉ်သည်ဘာဆိုတာကိုယ့်ဘက်ကတတိတရားလေးသည်မချက်ယူသွားတယ်အဲ့တော့ဒီလမ်းဆုံးတာနဲ့ငြိမ်းချမ်းမှုဆိုတဲ့သဘောတရားလေးတို့လည်းမိမိတို့အဲရရှိလာတဲ့ခါကျကိုယ်လက်တွေ့ဒါသူများဘလောက်ပဲပြောပြောမိမိကယုံစရာမဟုတ်တော့ဘူးမိမိရဲ့လက်တွေ့ခံစားမှုလေးတည်မိမိငြိမ်းအေးတယ်မငြိမ်းအေးဘူးဆိုတာဒါအလုံးလုံးတဲ့ပုဂ္ဂိုလ်ကအဓိကဒါခံယူချက်ပဲအဲဘလောက်ပဲသူများတွေကဘလောက်ကောင်းတဲ့ဆိုတဲ့ဟိုပြောပြောမိမိရဲ့အတိတရားတွေမိမိဆုံးဖက်ဉာဏ်ကကိုယ့်ဘကိုရရှိပါတယ်နော်အဲတော့တရားအထုတ်တဲ့ပုဂ္ဂိုလ်ကစိတ်ဓာတ်မကြပါနဲ့မိမိတို့လှုပ်ထားတဲ့တရားတွေမိမိရဲ့စိတ်ထဲမှာကိန်းအောင်နေပါတယ်။အဲ့တော့ဒါပေမဲ့လို့မိမိတို့အလုံးမှာနည်းလို့လည်းတမာတိကျဲရင်ကျဲတယ်လို့တော့မိမိတို့ခံစားရပါတယ်နော်စိတ်တက်လည်းမကြမ်းနဲ့ဒီတရားအလုံးဆိုတာအမြဲတမ်းဒီထိုင်မှတမာတိမဟုတ်ဘူးထသွားလဲလှုပ်ချင်ကန်ချင်ကိုကဒါတွေဟာတရားသဘောတွေပါပဲအလုံးလှုပ်တဲ့ခါကျတော့မိမိတို့ဒီထိုင်နေတဲ့အချိန်ခါမှာဒီထုံချင်ကြိုက်ခဲတဲ့ဝေဒနာတွေခံစားရတယ်လို့အပြင်ဘေဟိတမှာလည်းဝါရောရဲ့တိုက်ခိုက်မှုတွေအမျိုးမျိုးမိမိတို့ခံစားရတယ်။အဲ့လိုခံစားရတဲ့အပေါ်မှာကိုမိမိတို့ခန္ဓာထဲမှာကျင့်သုံးသလိုပယ်တတ်သလိုမိမိတို့ဒီဗဟိတရဲ့အတွေ့အကြုံတွေပေါ်မှာလည်းမိမိတို့ညာနဲ့ပယ်တတ်ရမယ်။ဒါတည်းကငါသဘောမဟုတ်ဘူးသူသဘော။ဒါလေးကဝါရောရဲ့ရုပ်ကသဘောတရား။အခုလိုအကြောင်းအကျောင်းအမျိုးမျိုးလေးတွေအတိုက်ခိုက်ကလေးရှိတယ်။အတိုက်ခိုက်ကလေးတို့မှာကိုကသွားပြီးတော့သတ်မှတ်ချက်တွေပေးနေတဲ့အခါကျတော့အော်ငါ့ကိုဒီလိုပြောတယ်အဲစိတ်ထဲမှာပယ်မနဲ့ဆင်းရဲတယ်။အဲအဲ့စိတ်တွေကိုကိုကဟိုတတိနဲ့ဉာဏ်နဲ့သူကပယ်တတ်။ဟောဒါလဲဝါရောသဘောပဲ။အဲဒါလဲသူ့သဘောပဲ။ဆိုတော့သူ့သဘောချလိုက်တယ်ဆိုရင်ကိုကငြင်းချမှုရတယ်။အဲ့ဒီပေါ်မှာသွားပြောငါ့ကိုပြောရလိမ့်ချင်းမတရားလွန်ချင်း။ဆိုတော့သွားပြီးတော့သတ်မှတ်ချက်တွေပေးနေလို့ရှိရင်မိမိခန္ဓာထဲမှာဒေါသဆိုတာမိမိရုပ်ကဖောက်ပြမှုသဘောတရားတွေမိမိခံစားရမယ်။အဲ့ဝေဒနာတို့ငြိမ့်နေအောင်ဒီတရားနဲ့ဩဒါတွေလည်းမမြဲပါလားသူသဘောပါလားဝါရောရုပ်ကတော့ကလှုပ်ရှားမှုအတန်ရုပ်တည်ကြားပြီးချုပ်တတ်တဲ့သဘောတရားသာရှိတာပဲဆိုရင်ငြိမ့်သွားတာပဲအဲ့တော့သူ့ကိုလည်းအပြစ်မမြင်ဘူးကိုကိုကလည်းမခံစားရဘူးအဲ့တော့မိမိတို့တရားရှင်တွေထိုင်မှတရားမဟုတ်ဘူးထားသွားလဲတရားကြီးပဲနော်
nhìn nà chá ra, nà tuy thà thị thà. Mìu mìu tuy chồng tâm nhà thì, tà yá tà bó thì, phía áo xu này, tà yá phía thà. Mà tà yá xu ấy, mà tà yá xây thì phía. Thế rồi, mà tà yá xây cả xu